အားလုံးပဲမင်္ဂလာပါရှင်။ဇာမနီအန်တာတိန်မန့်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ထူးထူးခြားခြားမြန်မာနိုင်ငံဘက်ကိုမျက်နှာမူထားတဲ့ထိုင်းနိုင်ငံမှတကိုးကြီးမြတ်ဖုရားအကြောင်းပဲဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့မြတ်ဖုရားကိုစတင်တွေ့ရှိခဲ့ပုံနဲ့ဘန်ကောက်မြို့ကိုရောက်ရှိလာပုံသမိုင်းကြောင်းလေးမှလည်းစိတ်ဝင်စားစရာကောင်းလာပါတယ်။ဗုဒ္ဓဘာသာဝင်များသာမကနိုင်ငံတကာကပါစိတ်ဝင်စားလျက်ရှိတဲ့မြတ်ဖုရားရဲ့သမိုင်းကြောင်းလေးကိုဆက်လက်ကြည့်ရှုလိုက်ကြရအောင်ရှင်ထိုင်းနိုင်ငံဘန်ကောက်မြို့ကိုအလဲရောက်ခဲ့ပြီဆိုရင်မြမဗုဒ္ဓဘာသာများကတော့မြတ်ဖုရားကိုပထမဆုံးဦးတိုက်ရှိခိုးလေးရှိကြပါတယ်မနက်ပိုင်း၈နာရီခွဲကနေညနေ၃နာရီအထိသာဖွင့်ပြီးဖျားဘူးသွားမဲ့ဧည့်သည်များအနေနဲ့ဘောင်းမီအတူအကြက်များစကတ်အတူလဲဟိုက်အင်ကြီးတီရှပ်များဝတ်ဆင်ခြင်းမပြုရပါဘူးတကယ်လို့ဝတ်သွားမိခဲ့ရင်လဲအဝင်ဝမှာအဝတ်လဲခန်းနဲ့အဝတ်ငှားရမ်းတဲ့နေရာများမှာကြာတဲ့ငွေပေးဆောင်ပြီးငှားဝယ်နိုင်ပါတယ်ဖျားဝင်းပြင်ပမှာလဲစပန်သားဘောင်းမီရှီများကိုရောင်းချပေးနေတဲ့အတွက်ဧည့်သည်များအနေနဲ့အဆင်ပြေစွာဝယ်ယူဝတ်ဆင်နိုင်ပါတယ်ဒီမြဖုရားဟာအနောယထာဘယင်ကိုတီဟိုဘယင်ကလက်ဆောင်ဆက်တာထားပြီးပကံကိုအပုလမ်းမှာမုံနိုင်မိပြီးထိုင်းကန်းကျင်မှာတင်မောဆိုင်တော့ပိုခိုင်းသူများကကြောက်ပြီးဆက်မပိုရဲတော့လို့ကုန်းလန်းကနေလာအိုနိုင်ငံကိုရောက်သွားခဲ့ပြီးလာအိုဘယင်ကတမျက်တနိုးကိုးကွယ်ထားတဲ့ဆင်တူတော်ဖြစ်ပါတယ်ဒီအကြောင်းကိုတီဟိုဘယင်ကသိတော့အနောယထာဘယင်ထံအကြောင်းကြားလာပါတော့တယ်နှစ်နိုင်ငံလုံးကဘယင်နေနဲ့မိမပြတ်ချင်းနဲ့အနောယထာဘယင်ကတီဟိုဘယင်ကိုပါဖိတ်ခေါ်ပြီးမြာဖုရားကိုလာအိုဘယင်ထံရေးဆက်ချလှူဒန်းခဲ့ပါတော့တယ်။အနောယထာဘယင်စီကမျက်နှာသာရလိုမှုကိုသာအဓိကထားတဲ့တီဟိုဘယင်ဟာအခုလိုအနောယထာဘယင်နဲ့အတူအလှရှင်အဖြစ်ရေးဆက်ချခွင့်ရတဲ့အတွက်ကျေနပ်သလိုစစ်တိုက်ပြီးဖြစ်စေတန်တမန်လှုပ်ပြီးဖြစ်စေပြန်ယူရင်အဲ့ဒီခေတ်ကအင်အားကြီးတဲ့အနောယထာဘယင်ကိုမြာဖုရားပြန်ပေးရမှာတေးချနေပေမဲ့ပြည်သူတွေရဲ့တရားတရားကိုအခုလိုအတိမတ်ပြုလေးစားစွာရေးဆက်ချလှူပေးတဲ့အတွက်လာအိုဘယင်ကလည်းအနောယထာမင်းမြတ်ကိုပိုကြီးညိုလေးစားခဲ့တယ်လို့သမိုင်းများကဆိုကြပါဗျ။ဒီလိုသမိုင်းကြောင်းကြီးတဲ့မြတ်ဖုရားကိုမှထိုင်းကလာအိုနိုင်ငံကနေတိုက်ခိုက်သိမ်းပိုက်ယူခဲ့ပါဗျ။ထိုင်းဟာလာအိုနိုင်ငံကိုတိုက်ခိုက်သိမ်းပိုက်ပြီးလာအိုနိုင်ငံရဲ့ရှေးဟောင်းမြို့တော်လွမ်ပရာဘန်ကမြတ်ဖုရားကိုထိုင်းနိုင်ငံကိုပင်ဆောင်လာပါဗျ။မြာဖျားကတကယ်တော့ကြီးမားတဲ့ကြောက်စိမ့်တုံးမှထုလုပ်ထားခြင်းဖြစ်ပါတယ်။ရာဇဝင်သမိုင်းမှတ်တမ်းထဲမှာ AD 1434လောက်ကထိုင်းနိုင်ငံမြောက်ပိုင်းအခုချင်းရိုင်ခရိုင်တွင်ဗုဒ္ဓဆင်းတူတော်ကိုအင်္ဂလိပ်များဖုံးအုပ်လျက်တွေ့ရှိခဲ့ရပါတယ်။ဆင်းတူတော်ကိုကျောင်းတိုင်ဆရာတော်တစ်ပါးရဲ့ကျောင်းထံကိုပင့်ဆောင်သွားခဲ့ပြီးတနေ့သောအခါဆင်းတူတော်ရဲ့နှာခေါင်းတော်နေရာမှအင်္ဂလိပ်များဟာအဖက်လိုက်အလိမ့်လိမ့်ကွာကြပြီးအတွင်းမှရောင်ကြီးစိမ်းများပြန့်လွင့်နေတာကိုဆရာတော်ကတွေ့ရှိလိုက်ရပါတော့တယ်ဆရာတော်ကအင်္ဂလိပ်များအားလုံးကိုဆင်းတူတော်မှဖယ်ရှားလိုက်တဲ့အခါမြဖုရားဆင်းတူတော်ကိုဖူးမြင်လိုက်ရပြီးဒီသတင်းကိုကြားကြတဲ့အခါလူအများကမြဖုရားကိုဖူးကြဖို့စူယုံလာကြပါတော့တယ်။အဲ့ဒီအချိန်ကချင်းရိုင်းနယ်ဟာချင်းမိုင်ဘုရင်ရဲ့လက်အောက်မှာရှိနေပြီးဘုရင်ဆန်ဖန်ကင်ကမြဖုရားကိုချင်းမိုင်သို့ပင့်ဆောင်ရန်ဆင်းတော်ကိုလွှတ်လိုက်ပေးမယ်လေ။အချိန်တိုင်းတွင်ဆင်းတော်ကလမ်းဆောင်ရောက်သောအခါ၌လမ်းပန်းမြူရင်းသို့သာပြေးပြေးဝင်ရောက်သွားပါတော့တယ်။စင်တော်ကသုံးကြိမ်တိုင်တိုင်လမ်းပန်းမြူရင်းသို့ပြေးဝင်ပုံကိုထောက်ရှုပြီးဘယင်ကမြတ်ဖုရားမှာလမ်းပန်းမြူ၌ဆံပယ်တော်မူလိုသည်ဟုအတွေးရပြီးနောက်စင်တူတော်ကိုနှစ်ပေါင်း32နှစ်တိုင်တိုင်တကိုးထက်သောချင်းမိုင်ဘယင်တိလောကဆိုးဆန်းနှင့်AD 1468အထိလမ်းပန်းမြူတွင်ဆံပယ်ထားခဲ့လေပါသည်AD 1552ခုနှစ်မှာချင်းမိုင်ဘယင်ဟာတားတော်မကြံရစ်ဖဲနဲ့ရွာဆန်းလေးတော့တမိတော်တစ်ပါးကိုလာအိုဘယင်နဲ့ဆူလျားရစ်ပတ်ခဲ့ပြီးချိုင်းချက်တမင်းသားကိုဖွားမြင်တော်မူခဲ့ပါတယ်။ချင်းမိုင်ဝင်ကြီးများက15နှစ်အရွယ်မင်းသားကိုထိနှံအနှံခဲ့ကြပါတယ်။သို့တော်လည်းသူ့ရဲ့ခမဲတော်လာအိုဘယင်နဲ့ရွာဆန်းတဲ့အခါမင်းသားဟာသူ့ရဲ့တိုင်းပြည်သို့ပြန်ကျင်နေခဲ့ပါတယ်။AD 1552ခုနှစ်မှာမင်းသားဟာလာအိုနိုင်ငံရဲ့မြို့တော်ဖြစ်တဲ့လူအန်ပရာဘန်သို့မြဖုရားကိုပင့်ဆောင်သွားခဲ့ပါတော့တယ်။
ချင်းမိုင်ဝင်းကြီးများကိုလည်းသူပြန်လာပါမယ်လို့ကတိပြုခဲ့ပြီးဘဲတော့မှမပြန်ခဲ့သလိုမြဖျားမှလည်းလူအန်ပရာဘန်မှာ၁၂နှစ်တိုင်တိုင်ဆံပယ်နေခဲ့ရပါတော့တယ်AD 1564မှာဘရင်ချိုင်းချက်သားကလာရောက်တိုက်ခိုက်တဲ့မြမဘရင်ဘရင်နောင်ကိုဆက်လက်မခုခံနိုင်တော့တာကြောင့်သူ့ရဲ့မြို့တော်ကိုဘီယန်တိန်တို့ပြောင်းရွှေ့ဆိုးဆန်ခဲ့ပါတယ်။မြဖျားကိုလည်းဘီယန်တိန်မှာနှစ်ပေါင်း214နှစ်တိုင်အောင်ထပ်မံဆံပယ်နေခဲ့ရပါတယ်။ AD 1528မှာဘန်ကောက်ရဲ့ရာမဘရင်တစ်ကဗိုလ်ချုပ်တဦးအဖြစ်ဘီယန်တိန်ကိုတင်ပိုက်လိုက်ပြီးနောက်မြဖျားကိုထိုင်းနိုင်ငံဘန်ကောက်သို့ပင့်ဆောင်လာခဲ့ပြီးဘန်ကောက်ကိုလည်းမြို့တော်အဖြစ်တိဆောက်လိုက်ကမြဖျားကိုလည်းနန်းတော်အတွင်ထဲ့သွင်းဆံပယ်တော်မူစေပါတယ်။အဲ့ဒီချိန်မှစ၍မြဖျားဟာထိုင်းနိုင်ငံကိုကာကွယ်ဆောက်ရှောက်ပေးသောအဆောင်တကိုးကြီးဖျားအဖြစ်ကြော်ကြားခဲ့ပါတယ်။စင်တူတော်ကိုသွန်ဘူးရီမှဘန်ကောက်မြို့တော်နန်းတော်ဖျားကျောင်းသို့ AD 1584မတ်လ22ရက်နေ့မှာပင့်ဆောင်ခဲ့ကြပြီးရာမဘရင်တစ်ကမြစင်တူတော်ကိုတစ်နှစ်လျင်နှစ်ကြိမ်နှွေနှင့်မိုးတွင်သင်ငန်းကလေးရှိပါတယ်။ရာမဘရင်သုံးက1824မှ1851တွင်တစ်ကြိမ်ထပ်တိုး၍စောင့်သင်ငန်းမှကတ်လှခဲ့ပြီးသင်ငန်းကတ်ပွဲတော်ကိုနှစ်စဉ်3ကြိမ်တိုင်တိုင်ကျင်းပကသင်ငန်းတစ်ခါကတ်တိုင်ပုံစံတစ်မျိုးပြောင်း၍တရားသည့်ပုံစံတစ်မျိုးကတ်လှတာကိုလည်းတွေ့ရပါတယ်မြာစင်းတူတော်ရဲ့ရင်းတော်မှာ 48.3 စင်တီမီတာရှိပြီးညံတော်မှာ 66 စင်တီမီတာရှိပါတယ်စင်တူတော်မှာထိုင်းကိုတော်ဖြစ်ပြီးညာချီတော်မှာဘဲချီတော်အပေါ်တင်ထားခြင်းဖြစ်ပါတယ်။စင်တူတော်ရဲ့ကိုနေဟန်ပန်တရားထိုင်နေပုံမှာတောင်ပိုင်းအိန္ဒိယနှင့်တိရိလင်္ကာဟန်နှင့်စင်တူပါတယ်။မြဖျားကိုထိုင်းနေကဝက်ဖ်ကရောက်ဟုခေါ်ဆိုခြင်းမှာဝက်ဖ်ဆိုသည်မှာဖျားကရောက်ကကြောက်စိမ့်ဖြစ်ပါတယ်။မြဖျားရဲ့ထူးခြားချက်တစ်ခုမှာမြမနိုင်ငံဗချမ်းသို့သာမျက်နှာလှည့်နေခြင်းဖြစ်ပါတယ်။အခုအပတ်တင်ဆက်ပေးသွားတဲ့ဗီဒီယိုလေးကိုလည်းဇာမနီအန်တာတိတ်မန့်ပရိသတ်တို့ကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်။မြဖျားကိုတွားရောက်လဲပတ်ဖူးမြော်ဘူးရင်လဲအောက်ကကွန်မန့်မှာဝင်းရောက်ရေးသားအကြံပြုပေးခဲ့ဖို့တောင်းဆိုပါရစေရှင်။နောက်ထပ်လဲစိတ်ဝင်စားစရာအကြောင်းအရာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ page ကို like and share လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။